လုံးတင်နေဆိုရင်လည်းကြားပြီပါမယ်အားလုံးဒီသင်္ခါရမိစ္ဆာယရာပညာယပတ္တိသာနိဗ္ဗိတ္တိဒုက္ခေဧသမဂောဝိတုဒ္ဓိယလူတိုင်းရမှန်ပါပါရတယ်များလို့မှန်ပါပါမရကြဘူးမှန်ပါပါသဗ္ဗေသင်္ခါရနိစ္စာပြီးတော့ရောသာသနာ့ပြီးတော့ရောသာသနာ့ပြီးတော့ရောသာသနာ့ရရပြီးတော့ဘုန်းကြီးကဒါကိုစကေးကြိတ်ကြပြီးတော့မယ်လို့ဒီဓမ္မတွေဟောပါစကေးကြိတ်လို့ဆိုတော့ဇာကညာ30ဇံပုံကိုပြမယ်သေချာရှိဓမ္မတို့ဒီဘက်ကရှုစရာ3ခုမှတ်ပါမှန်ပါရှုစရာနော်အရှုခံ3ခုပေါ့ဗျာမှန်ပါဒီဘက်ကဒီဓမ္မတွေကမှတ်စရာကရှုညာ3ခုမှတ်ပါမှန်ပါဒီကရလားဒီကရကဒီဘက်ကဘာပါလဲရှုစရာ3ခုဒီဘက်ကဩဒါလို့စင်ကိုဖြင့်ညာ30နဲ့တက်တဲ့ဂါထာပဲလို့ဓမ္မပဒမှာလာတဲ့ဂါထာလို့မှတ်လိုက်ချင်ပါမှန်ပါကျမ်းတိုင်းမှာလည်းပါပါတယ်ဒီကထာနော်ဟောဒီ1 2 3ဒီဘက်ကဒေဃာမရေသဗ္ဗေသင်္ခါရအိဋ္ဌဆိုတော့စိတ်ကိုဆိုရမှာပါမှန်ပါသဗ္ဗေသင်္ခါရအိဋ္ဌဆိုတော့စိတ်ကိုဟောဒါဖြင့်သူသည်သင်္သာတိကံတရားဓမ္မတို့ရှုစရာဘက်ကနေသလားယအရှုခံဘက်ကနေသလားရှုညာဘက်ကနေသလားရှုခံဘက်ကဩသဗ္ဗေသင်္ခါရအိဋ္ဌာအရှုခံဘက်ကနေတယ်လို့မှတ်လိုက်စမ်းမှန်ပါပြီးတော့ယရာပညာယပတ္တိယရာပင်ခာ၌ပညာပညာဖြင့်ပတ္တိရှုပါဆိုတော့ဒီကပညာနဲ့ရှုပါလို့ပြောလိုက်မှန်ပါဩသူကရှုညာဘက်ကနေပါလားမှန်ပါဒါဖြင့်သဗ္ဗေသင်္ခါရအနိစ္စကိုပညာယပတ္တိပညာနဲ့ရှိกว่าသဘောကျဟောဒါဖြင့်သဗ္ဗေသင်္ခါရအနိစ္စကအရှုခံဘက်ကမှန်ပါယရာပညာပတ္တိကပညာဘက်ဒီလိုရှုกว่าပထမရှုဆိုတော့မင်္ဂာယင်လို့နားမလဲเสียနဲ့ရှိသေးတယ်သဗ္ဗေသင်္ခါရအနိစ္စကဘာလဲရှုခံယရာပညာပတ္တိကပညာဘက်အော်ဒါနဲ့ကတွေ့ပြီကြော်မကွားနဲ့ကြော်ဒီလေးကမျက်စောင်းမထိုးနဲ့ဒီလေးကမျက်စောင်းမထိုးနဲ့လို့ဘုဘောသင်ပေးနေမှန်ပါလားကျမ်းမလားကျမ်းပါဘုရားရေသေချာလဲပုံစံလဲကြည့်ရတယ်ဓမ္မတွေပုံစံလဲကြည့်ပါနော်ပုံစံလဲကြည့်ပါအင်းကြဘုရားလည်းလို့အောင်ငါတို့လည်းမဲလိုက်ကြောင်းအော်သဗ္ဗေသင်္ခါရအိဋ္ဌာကိုယရာပညာပတ္တိနဲ့ကြည့်ရင်ပါပဲလားအနိစ္စကိုပညာနဲ့ကြည့်ပြောတာမှန်ပါသဘောကျကျပါပါအနိစ္စကိုပညာနဲ့ကြောက်ပါအင်းတဏ္ဍပါဒါစလို့ဆရာကဟောမှန်ပါတဏ္ဍမဘာစလို့ဟောသဗ္ဗေသင်္ခါရအနိစ္စသဗ္ဗေသင်္ခါရအနိစ္စကိုပညာပတ္တိနဲ့ကြည့်ပါရုပ်ဖို့ဘုရားမှန်ပါပတ္တိလို့ပါတော့ပတ္တိကရှုပါလို့မဆိုဘူးလားဟုတ်ပါဒါနဲ့ဓမ္မတွေကရုပ်နေလို့ရှင်းပြန်မြင်ပါမြင်ပါဒါဖြင့်သဗ္ဗေသင်္ခါရအိဋ္ဌဆိုတော့သူကယုံနာနေရာအိဋ္ဌကြီးပဲလို့သူပြောလိုက်မြင်ပါဘုရားကဘုရားကဟောမှုကိစ္စသူကိစ္စဆိုလို့ဒါဟောမှုကိစ္စပြရတာမှန်ပါအဲ့ဒါကိုမင်းတို့ငါသင်ပါဦးမယ်လေယရာပညာယပတိယရာပြင်ခါ၌သူကဖြစ်ပြပြရတဲ့ခါ၌ပညာယပညာဖြင့်ပတ္တိရှင်းဥစွာရှုပါသဘောကျဒီဘက်ကဘာပါလိမ့်သဗ္ဗေသင်္ခါရအိဋ္ဌဒါသူဘယ်ဘက်ကနေတုန်းဆရာတော်မရှုတာပါဘုရားကဲသူဘာလို့ရမလဲဘုရားတော်ယရာပညာယပတ္တိတဲ့ယရာကျင်သူကအရှုခံတဲ့အခါကျတော့ပြည့်ပြည့်ပြတဲ့အခါနိုင်တဲ့ပညာယပညာဖြင့်ပတ္တိရှုပါကွာလို့ပြလိုက်ပါသောမနိတိပါရိတော်မှာလည်းဒီတိုင်းလာတယ်လို့မှတ်ပါဒါဖြင့်တိတိချင်းတွေ့သဘောကျတိတိချင်းတွေ့သဘောပါကြဓမ္မမေ့လို့ရှိရင်ဘုန်းကြီးတို့ဓမ္မတွေဒီလိုဖြစ်မရှိတော့ဘူးညာဝိသကတာကိုအလုတ်စင်နဲ့ပြပါတယ်သဘောကျညာဝိသကတာကိုအလုတ်စင်နဲ့ပြပါတယ်အလုတ်စင်နဲ့ပြတယ်ခင်ဗျားတို့ဒီကတာမရသေးတဲ့ပုဂ္ဂိုလ်ရရအောင်လုပ်တယ်ရပြီသူ၆ခုတည်းချတာ၆ခုကြပြီကလားသင်္နာမတာလို့နှစ်နာမတာလို့သုံးနာမတာလို့ဆိုတော့ဘုန်းကြီးကသူပြောလို့မလို့တော့မှန်ပါအင်းကြတဲ့ခါကျရင်
သူ့ဆက်ကလေးနဲ့သူပြရတော့တင်းနဲ့ပုံဒီကလေးတင်းနဲ့သုံးနဲ့ကြဲအောင်လာချလိုက်။ဟောဒါလုံးစင်ပြပြီးခရနိဗ္ဗာန်ဝင်တဲ့ခါသာပါလားလို့သာမှတ်လိုက်။မှန်ပါဘူး။အလုံးစင်ပြပြီးနိဗ္ဗာန်ဝင်တဲ့ခါသာရှင်းမင်းတော့ရှင်းပါဘူး။အဲဒီဥစ္စာခင်ဗျားတို့အသုံးမချတဲ့လူဒကာဓမ္မတို့စစ်တော့မှာနိဗ္ဗာန်မရောက်ပဲဖြစ်ပြီးဒီကရနေလိုက်တာခုပြန်အသုံးချရတော့ပါပဲဆိုတဲ့ဥစ္စာဒကာဓမ္မတွေလေးလေးစားစားနဲ့ဖတ်ပါ။အဲဒီဘက်ကတက်ကပါပါလေ။သဗ္ဗေသာနာပိသ။အော်မင်းတို့ကနာမှာရုပ်တည်နံနေရာကောမင်းတို့ကြည့်ပြင်တာကြည့်ရတဲ့ဖြစ်တာနဲ့ဖြစ်တဲ့အနိစ္စတွေ့ပါလိမ့်မယ်။မှန်ပါပါ။ဖြစ်တာနဲ့ဖြစ်တာအနိစ္စလည်းရှိပါလိမ့်မယ်။မှန်ပါပါ။အဲ့ဒါပါလို့ကရာဇာရှင်ဖြစ်တဲ့ပြတဲ့ခါ၌ပညာရပညာဖြင့်ပတ္တိရှိပေးပါ။ဖြစ်ပြပြရင်ပါနေကြည့်ရပညာနဲ့ကြည့်ပေးဆိုတော့ဩတစ်တစ်ခင်ကြိုက်ပါမှန်ပါတဘောကြပါဘာပါရင်ကြိုက်တစ်တစ်ခင်ကြိုက်ပါတဲ့ဒါဖြင့်အရှုခံနဲ့ရှုညာနဲ့သွားကြိုက်မှန်ပါတဘောပါကြအရှုခံနဲ့ရှုညာနဲ့သွားကြိုက်ဒါကဘုန်းကြီးတို့ဟောတာလည်းများပါသို့သော်လည်းအခုဒကာဓမ္မတွေတို့မနာသေးတဲ့ပုဂ္ဂိုလ်တွေတဲ့မောင်းနေသီးသာပြောပေးမှန်ပါသီလပြောပေးနေတယ်တဲ့ဒါဖြင့်ဒကာဓမ္မတို့သစ္စာမဉာဏ်ဒီအနိစ္စဆိုခြင်းအနိစ္စဆိုတာဟုတ်တော်အဘာဝတင်တာအနိစ္စဟုတ်တော်ဖြစ်အဘာဝတင်တာမရှိခြင်းတွေပဲအနိစ္စအနိစ္စပဲဖြစ်ပြီးမရှိတာအနိစ္စပါအဲအဲ့ဒီအနိစ္စကိုရတာခြင်းခါ၌သူကအနိစ္စပြတဲ့ခါ၌ပညာရမင်းတို့ဝန်ထဲမှာရှိတဲ့မပညာခြင်းသူဟာမတင်ညာဖြစ်တာပါပဲမှန်ပါပါပတိကြည့်ပြအောင်ကြည့်ပါကွာဆိုတာဘုရားရှိခိုးတာမှန်ပါမှာတော်မူတဲ့မှန်ပါဘုရားရှိခိုးတဲ့သဘောကြားသာအနိစ္စပြရင်ဘာနဲ့ကြည့်လဲဉာဏ်ဉာဏ်နဲ့ကြည့်ပေးမပြရင်မကြည့်ပါနဲ့တဲ့ယရာပါပါသေးတယ်ယရာခြင်းသူပြရဲ့အချိန်ကာလ၌ဉာဏ်ရဉာဏ်နဲ့ပတ္တိကြည့်ပေးသူကပြရင်ကြည့်တယ်ကြည့်ပါမှန်ပါသဘောကြားသာတက်ကပြရင်တက်ကကြည့်ပါမှန်ပါတက်ကပြရင်တက်ကကြည့်ပါကဲဓမ္မတွေရှုပ်မြန်နေကြသေးတယ်မှန်ပါဓမ္မနာရှင်းနေပြီဆိုတာဖြင့်ဘာမှမလိုတော့ပါဘူးတဲ့ရှင်းပြရတယ်ရှောက်ရွတ်တာလည်းမဟုတ်ပါဘူးခင်ဗျားတို့ဉာဏ်ရှင်းကြိုက်တယ်မှန်ပါဘုရားပြရှင်းပြရတယ်ကဲဓမ္မမင်းတို့နားလေလေမလဲတဲ့ငါတရားဆုံးပြီးရောဆိုတဲ့ဒိဋ္ဌိပဲပါတယ်မပါဘူးလားအေးသူတို့နားလည်းသူတို့တန်လိုက်ပေါ့ကွာကိုကတော့ဝတရားပဲဆိုပြီးဒီကရဟောသွားတာနားမလည်လည်းအောင်ထမေးပြီးပြောနေတဲ့ဥစ္စာအမှန်ရှာတာပါဘယ်ရတဲ့ကရရှိဘယ်ရတဲ့ကရရှိဟေးယန်းတို့ရုပ်ဝိဇ္ဇာလားအိဇ္ဇာလားကွာမေးလိုက်ယန်းတို့ကအိဇ္ဇာပါဘုရားရှင်ကသူရှိတယ်သဘောကျလားနတ်ကလည်းကနာကုတ်သွားကြည့်ကြည့်ဘယ်ပဲသွားကြည့်ဘုရားကမေးပြီးမှာခုဘုန်းကြီးဟောတယ်မေးပြီးတော့မှသူတို့ဆရာဖြေရတော့မှရှေ့ရှင်းတယ်ပဇံလိုက်ဘုရားဟောတော့ဘုရားလည်းတွေ့ပြီပေါ့တွေ့ပါလားယောဂအိဋ္ဌာရအိဋ္ဌာရယူပန်အိဋ္ဌာဝအိဋ္ဌာဝတိဆိုတော့ဟိုအိဋ္ဌာဘန်းစီလိုက်လာတဲ့ခါကျတော့မှသူကယံဝန္နအိဋ္ဌာဒုက္ခလားအဲ့ဒီအိဋ္ဌာဒုက္ခလားဒုက္ခလားလို့မေးပြန်တာပဲဆက်ဟိုကဒုက္ခဘန်းစီဆိုတော့မှဩသူဖြစ်မှမီးဒီမှာပြန်အဲ့ဒီအိဋ္ဌာဒုက္ခဖြစ်တဲ့တရားကွာဧတမမ ాయి တော်မူဧတမေရငါ့ကိုငါငေါ့ဆာဆုံနိုင်ပါလားဆိုတော့မဆုံနိုင်ပါဘူးဗျာဆိုတော့မှဘုရားကလည်းအန္တရာယ်မင်းရကြပြီဆိုပြီးမေးဖြေသွားတာအဲ့ဒီဟောတဲ့အချိန်အခုဟောနေတယ်ဆိုတော့သာမှတ်ကြပါမှန်ပါဒါခုမှသိကျွမ်းတာလားဘုရားကြီးဟောခြင်းလားဘုရားကြီးဟောတာမှာလည်းဒကာဓမ္မတွေကဖြေလိုက်ရတာဒီတိုင်းပဲလို့မှတ်ကြပါကဲဒကာဓမ္မတို့တိတ်တိတ်ခြင်းတော့ကောမမပရမတိကပါဠိတော်ပါလေသဗ္ဗေသာနာပိသ။ကဲဒါကအချုပ်ကံဘက်ကမမရှင်းညာဘက်ကဘုရားပဲလေဟောလိုက်။သဗ္ဗေသာနာပိသ။ယရာပညာရပါတယ်။ယရာခြင်းဟိုကဖြစ်ပြပြတဲ့ခါ၌ပညာရပညာနဲ့ပတ္တိရှုပေးပါကွာ။ဆိုတော့ရှုပ်သေးလား။ရှုပ်ပါ။ဒီကဲမပြတဲ့အခါရှိသေးရဲ့။ရှိပါဘူး။ဒီကမကြည့်မိမှဆိုလို့ဘုရားကယရာဖြစ်တယ်ရတာအကျင့်ခါ၌သူကပြနေတဲ့ခါ၌ပညာရပညာနဲ့ပတ္တိကြည့်ပေးပါကွာဆိုတာမပညာနဲ့ကြည့်ပေးပါလို့ပြောတယ်မှန်ပါသဘောကျလားဒါမေးတာဖြင့်သိဖြင့်ကြည်ကြည်နဲ့နဲ့ရှိပါဘူးရှိပါပါဒကာဓမ္မရဲ့ဘယ်လိုရှိပါပါသိ
တိကျင်းတွဲရကျင်းရပါလားကျင်းရပါဘူးဩတိတိကျင်းတွဲရတဲ့ကျင်းရလို့ကျင်းဖြင့်နှိမ့်နှိမ့်ကျင်းတွဲတာသွားကြပါမှန်ပါပါလေနှိမ့်နှိမ့်ကျင်းတွဲတာကိုဓရမတို့သွားကြမလို့ဆိုတော့ခါတာဖြစ်နေတဲ့တွေ့တဲ့ရုပ်တာပါပါလေမလို့ဆိုတော့အထာနိဗ္ဗာန်တိဒုက္ခေလို့မလားသာပါအဲ့တော့သူကဒဂရမကသူကဒုက္ခေလို့မှတ်ပါနော်မှန်ပါပါရရှိပြီးတဲ့အခါကျတော့ရှင်သူ့ကိုကွာတဲ့ဒုက္ခသစ္စာကိုယူဆမ်းပါမှန်ပါပါတပည့်ကြဒါပြန်သူကနိဗ္ဗာန်တိမထဲ့သူကဒုက္ခေလို့မှတ်ပါမှန်ပါပါတပည့်ကြသူကသာနိဗ္ဗာန်တိလို့မှတ်ပါမှန်ပါညင်းွက်အောင်ရှုသူဖြစ်တဲ့ဒုက္ခသစ္စာကိုညင်းွက်အောင်ရှုကွာမှန်ပါဖြစ်တဲ့ဒုက္ခသစ္စာကိုညင်းွက်အောင်ရှုကွာဒုက္ခေဒီဘက်ကနိဗ္ဗာန်တိနိဗ္ဗာန်တိဆိုတော့နိဗ္ဗာန်နိုင်ငံဒုက္ခကိုပါလို့ရမလားနိဗ္ဗာန်ဒါဖြင့်ဒုက္ခကိုနိဗ္ဗာန်တိနဲ့တွဲပါမှန်ပါဒုက္ခကိုနိဗ္ဗာန်တိနဲ့တွဲပါသဘောကျလားဟောဒါကလည်းနှစ်နေချင်းတွဲနှစ်နေချင်းတွဲရေဥစ္စာကိုဖြစ်ပြဒုက္ခသစ္စာပဲလို့ဒီကညှိွေတယ်ညှိွေရတဲ့ညာနဲ့ညှိွေပြီးတာမရှိပါမှန်ပါဘုရားဒုက္ခေကိုဘာနဲ့တွဲရမလဲဒုက္ခေတိနဲ့တွဲပါဒုက္ခေတိဆိုတာဘာပါလိမ့်ဒီဃာရမကညှိွေတယ်အဲညှိွေပြီးတာမရှိကွာဟောဒီဖြစ်ပြဒုက္ခသစ္စာကိုညှိွေပြီးတာမရှိသဘောကျဒုက္ခေကိုဘာနဲ့လုပ်ရမလဲသဘောကျဒုက္ခေကိုသဘောကျဒါထာမှုကြောင့်လည်းလဲထားတာသဘောကျ။ဟောဒါဖြင့်နှစ်နှစ်ချင်းပါတယ်။တွဲရပါဘူး။နှစ်နှစ်ချင်းတွဲပါတဲ့။ဖြစ်ပြဒုက္ခသစ္စာပဲတဲ့ဒီနေရာမှာရှိပြီပါ။မှန်ပါဘူး။ဘယ်လိုချင်းနေရအောင်ပြုရမှာလဲဆိုရင်ညင်းခွေလေးတောင်ရှိပြီ။မှန်ပါဘူး။သဘောကျ။ဟုတ်ပါဘူး။ဒါကဖြစ်ပြနေအောင်ကြည့်။ဒါကြောင့်ဒီရိစ္ဆာကဒုက္ခသစ္စာကိုမောအောင်ကြည့်။မှန်ပါဘူး။သဘောကျ။ဒါကဘာသစ္စာ။သဘောကျ။ဒါကဘာလို့ပါ။မောအောင်ကြည့်။ဘောင်ကြီးဆိုတော့မုံညာဖြစ်ပေါ်လာပြီကြောင်ကြည့်ပါမှန်ပါဘယ်လိုကြည့်ရမုံညာဖြစ်ပေါ်လာပြီဟောဒါပြန်ပါဠိတော်နဲ့ကြားလိုက်တဲ့အခါဒီဘက်ကဘာလဲဒုက္ခေဒီဘက်ကနိဗ္ဗာန်သဘောကျကျောဟောဒုက္ခေနဲ့နိဗ္ဗာန်တိတွဲရမှာပါလားမှန်ပါသဘောကျကျောဘာနဲ့ဘာတွဲရဒုက္ခေနဲ့နိဗ္ဗာန်တိတွဲရရှင်းလို့ဓမ္မနော်အဲဒါတော့ဒီတော့ကတော့ဖြစ်ပြနေရင်တော်ပါပြီဒီကျတော့ဖြစ်ပြွားတဲ့ဒုက္ခသစ္စာဆိုတာမင်းကမှတ်ပြီးတကယ်လားညင်းရောမရှိပါမှန်ပါတပည့်ရဖြစ်ပြဘာသစ္စာဒုက္ခသစ္စာအဲ့ဒါပဲဖြစ်ဘယ်လိုဖြစ်မကြည့်ရညင်းရောမရှိပါညင်းရောမောအောင်ကြည့်ပါပြည့်ပြပါကြည့်ပါဒါကြောင့်ဒုက္ခနိဗ္ဗာန်တပည့်ရဒီဘက်ကတော့သဗ္ဗေသစ္စာဒီဘက်ကသစ္စာဒီကြတာဘယ်လိုပြောမှာဒုက္ခဒုက္ခဒုက္ခပြောမှာဒီကြတာအဲဒုက္ခသစ္စာဖြစ်တဲ့ဒုက္ခသစ္စာညင်းွက်အောင်ကြည့်ပါမောကြည့်ပါသဘောကျကြပါဩော်ဒါဖြင့်တဏ္ဍပတ္တိကလည်းဆိုလို့ရှိရင်ဖြစ်ပြနေတဲ့ညာမှန်ပါနဲ့တဏ္ဍကဖြစ်ပြမုန်းတဲ့ညာဖြစ်ပြဒုက္ခသစ္စာကိုမုန်းနေပါဟောမုန်းနေတဲ့တရားဓမ္မတွေရေးနေတယ်ဒါဘယ်ရောက်လို့တဲ့ညာ30ကိုယနေ့ရှင်းပြညာ30ကိုကြာတာယုတ်ပါရီတော့မလည်းတရားလုံးရှိပါတယ်တို့ဆိုဒီခါရကလူရများလို့ဘုန်းကြီးကဒီခါရသုံးချပေးနော်လူရများလို့လို့မှတ်ကြပါသောမေရမတို့ကပြင်မုန်းပြီဗျာမုန်းလို့ရှိရင်ဖြင့်ဖြစ်တဲ့ဒုက္ခသစ္စာကြီးတပည့်တော်ဖြင့်မုန်းနေပြီဗျာကြည့်ရတော့မုန်းညာဖြင့်တော်တော့ကိုတန်းနေပြီဗျာမုန်းနေညာတော့တန်းပါပြီဆိုလို့ရှိရင်ဖြင့်ကွာတဲ့မင်းတစ်ဖြင့်တက်တာပေါ့ကိုနမနဲ့ပြီနဲ့နေချင်းတွဲရကြပါလားမရပါဘူးဒကာရမတို့နဲ့နေချင်းမရပါဘူးဒုက္ခနဲ့ဘာနဲ့တွဲရမရပါဘူးအနိစ္စနဲ့ယထာပိယပတ္တိနဲ့တွဲဒုက္ခနဲ့နိဗ္ဗာန်ပဲဖြစ်ပြဒုက္ခသစ္စာပဲတဲ့အဲ့ဒီဒုက္ခသစ္စာနိဗ္ဗာန်ညာဖြစ်အောင်ပွားပါသဘောကျလားဩဒုက္ခနဲ့နိဗ္ဗာန်ကြီးနဲ့တွဲကျင်းရဒုက္ခနဲ့နိဗ္ဗာန်ဒီလိုတွဲကြပါဒကာရမတို့ကျဲတာဖြင့်ရှင်းသိသင်သိကြပါအောင်လို့ဒကာရမတို့ဒီခါတည်းကုန်သွားနော်ဟောစစ်ပြီးမှနှစ်လောက်ပါလားနှစ်လောက်မှာပါလားဆိုတာကိုသုံးမဲ့ချက်ချက်မှန်ပါတဲ့ကိုမရောက်ဖဲနဲ့နှစ်ကိုမလုပ်ပါနဲ့မှန်ပါ
ဖြစ်ပြမမြင်ပဲနဲ့ဖြင့်ဒကာရမတို့တဲ့ဒုက္ခသစ္စာကိုဘယ်တော့မှမရှိပါဘူးတဘောကြဖြစ်ပြမမြင်ပဲနဲ့ဒုက္ခသစ္စာမရှိနဲ့သူပါရိတော်ကိုကကြည့်ပါလားသဗ္ဗေသင်္ကာရအနိစ္စဆိုတော့ဖြစ်ပြမမရာပညာပတ္တိဒါကပညာနဲ့ရှိနေမယ်မယ်ဒီလိုမဲအားရပါလားလို့ဆိုတော့မဲ့ညာဟာတဲ့အလိုလိုတက်ပါလိမ့်မယ်ဒုက္ခိနိဗ္ဗာန်ဒီဖြစ်လာပါလိမ့်မယ်သဘောကျလားဒုက္ခိဖြစ်တဲ့ဒုက္ခသစ္စာနဲ့နိဗ္ဗာန်ဒီမဲ့ကြီးဝဲတဲ့ညာပေါ်ပါလိမ့်မကွာဘယ်သူကဟောပါလဲရှားပါရှင်းမလားရှင်းပါဩဒါပြန်တဲ့ညာရင်နဲ့ညာရင်ဖြင့်တို့ပိုင်ပြီလို့ဘုန်းကြီးကဓမ္မတွေသုံးပြချက်ပါမှန်ပါပိုင်ရဘူးလားပိုင်ပါပိုင်ပြီတဲ့ကဲခုံးကြတယ်ဖြင့်ခမည်းတော်မက်ဆိုက်ပြီလို့ပေါ့မှန်ပါခုံးကြတယ်မက်ဆိုက်ပါအဲ့တော့အဓိကဝိနည်းရုပ်ခေပြီးတော့မှန်ပါဝိသုဒ္ဓိယာဧကမေကောဒီဘက်ကဘာပါလဲဣသမေဒီဘက်ကဣသမေဝိသုဒ္ဓိယာဆိုတာကိလေသာမြူမြင့်ကြီးတို့မှာစင်ကြယ်တာကဝိသုဒ္ဓိဆိုတာနိဗ္ဗာန်ဆိုတယ်မှန်ပါဝိသုဒ္ဓိယာစင်ကြယ်တဲ့နိဗ္ဗာန်ပဲမောကောဟိတုရောက်ကြောင်းပဲဟောတာကမဂ္ဂသစ္စာလားဖြစ်တယ်မှန်ပါဘောကြဒါပြန်ဒီဘက်ကဘာပါလဲဝိသုဒ္ဓိယာဒီဘက်ကဒီဘက်ကဒီဘက်ကဩဒါပြန်ဉာဏ်ပြီးလို့ချင်းကွာမဲ့ညာပေါ်နိဗ္ဗာန်မြင်တဲ့မဲ့ညာပေါ်တာပါပဲတဲ့မင်းတို့ဘာမှရှာရှင်းမနေပါနဲ့တော့သိချာဟောတာဘုရားသိချာဟောသေးဘူးလားဟောပါဒကာရမတွေဒီဘက်ကပါလေဒီဘက်ကဒါပြန်ဝိသုဒ္ဓိယာစင်ကြယ်သောနိဗ္ဗာန်တို့မဲ့ကောရောက်ကြောင်းတရားဖြစ်လာပါပြီတဲ့မင်းတို့သန္တာကိုမဲ့စစ်ဖြစ်ပါပြီဒါရီမမဲ့စစ်သေးဘူးဝိပဿနာမဲ့ဒီနှစ်ခုကဒါကလောကုတ်တရားပဲရှင်းမလားမဲ့တော့မဲ့ကြီးပဲတဲ့မဲ့သုံးရှင်းဘောပါဒါဘုန်းကြီးထောက်ပြမှာခင်ဗျားတို့ကပါဠိတော်လိုက်တတိယညတရားတာအရေးကြီးပြောတာပဲဟောဒီညာမိဒီညာတဲ့ရမယ်ဒီညာမှုမှဒီညာတဲ့ရမယ်ဆိုတဲ့ညာရှင်လည်းပါတော်ပြီဆိုတော့သဘောကျပြတာကဲဒီထောက်လိုက်တယ်ဘယ်နဲ့ရွတ်ကြသာဘိတ္တိပါပါကဲဒီထောက်လိုက်တယ်အော်ဒါပြန်စစ်တဲ့ကိုပညာနဲ့ကြည့်ကြတာအနိစ္စကိုပညာနဲ့ကြည့်ရှင်းပါပြီခဲ့တယ်အော်ဒါစစ်တဲ့မြောင်ကြီးမြန်မာလိုပြန်လိုက်တော့ပါပါတပည့်ပြစစ်တဲ့ကိုမြောင်ကြီးဆိုတာဒီအောင်ကျေနပ်ပါပဲဒီဥစ္စာပါပါလေဟုတ်ကဲ့စစ်တဲ့ကဒုက္ခသစ္စာတော့မဟုတ်လားအာရုံနဲ့လည်းကြားအဲ့တော့ဘယ်လိုပြောင်းကြည့်ရအောင်။အော်ဒါရင်ရှင်းပြက်ကိုမောင်း။မှန်ပါလား။တပည့်ကျ။အဲ့နာမကရှင်းပြက်မြင်အောင်မကြည့်ရအောင်။နဲ့နာမကဘာလို့อ่ะ။မောင်းကြည့်ရမယ်ဆိုတဲ့သဘောပေါ်လား။ပေါ်ပါလား။အင်းဘုန်းကြီးပြောတာကဘုရားကဟောတာ။ဘုရား။အေးဒါရင်ပြန်ထောက်ပြန်နေတရားဓမ္မတို့ဘာလဲ။ဟုတ်ကဲ့ဟုတ်ကဲ့ဒုက္ခဒီဘက်ကအဲဖြစ်တဲ့ဒုက္ခသစ္စာကိုလေညင်းွယ်အောင်မိမိနိုင်ညာပေါ်ပြီးပဲညင်းွယ်လာပါလိမ့်မယ်။ဒါဖြင့်ဒီညာပြီးမှဒီညာတဲ့ရှင်းရရှင်းပါ။ဒါဖြင့်ဒီဘက်ကပါတဲ့ဝိသုဒ္ဓိယာဝိသုဒ္ဓိယာဆိုတာတရားကိုကောက်လို့ပြောပါပါလိမ့်။နိဗ္ဗာန်စင်ကြယ်တဲ့နိဗ္ဗာန်။ဒီဘက်ကပါတဲ့နိဗ္ဗာန်။နိဗ္ဗာန်နဲ့မဲ့နဲ့တွဲပါกว่าရင်းနေပြီလားရင်းနေလာလို့ရှိရင်တဲ့နိဗ္ဗာန်မြင်တဲ့မဲ့ပေါ်ပါလားရင်းလို့ပြီးတဲ့အထုံးကြလို့ရှိရင်ဘာပေါ်လဲနိဗ္ဗာန်နိဗ္ဗာန်မြင်တဲ့မဲ့ပေါ်လာတယ်မှန်ပါသဘောကျဘယ်ကဒီဘက်ကဘာပါလဲဝိသုဒ္ဓိယာဒီဘက်ကဩဘာကမိုင်းညာဖြစ်မိုင်းညာဖြစ်ပါတခါလဲလာဖြစ်ဒါပြန်နေရာဓမ္မတို့ဒီပါဠိတော်နဲ့ဒီအခုပြထားတဲ့အခြေအနေနဲ့ဖြင့်မေ့ရရှိသေးရဲ့ကဲဒါဖြင့်ထောက်ပြန်တဲ့ဓမ္မတော့ဗါတဲ့သာသနာ့ဘုရားဒီဘက်ကသာသနာ့ဘုရားတော့မိသားတော့ခုပါရတော့ဆင်းတယ်ဒါတော်ပြည့်နေတော့ဒီဘက်ကဗါတဲ့ဒုက္ခသစ္စာဒုက္ခသစ္စာအဲ့ဒါဘာလို့วะညင်းမရောကြည့်ပဲกว่าသဘောကျညင်းအောင်ကြည့်ဖြစ်တဲ့ဒုက္ခသစ္စာကိုညီငွေပါပြီဗျာဆိုလို့ချင်းတော့ညီငွေမဲမပူနဲ့တော့ဗျာကဒီဘက်ကပါတယ်လို့ဝိသုဒ္ဓိယဝိသုဒ္ဓိယဆိုတာပါပါလေဟုတ်ပါ
သဘောကျဒီဘက်ကပါပါလေမဟုတ်ဘူးဆိုတာဩနိဗ္ဗာန်မြင်နေမဲ့ပေါ်ပြီကွာသင်္ကြန်ဒီကြီးလို့ပြီးလို့ရှိရင်နိဗ္ဗာန်မြင်မဲ့ဟာမင်းတို့အလိုလိုပေါ်လာတာမှန်ပါကြီးလို့ပြီးရင်ပေါ်တော့ပါဘာမှမင်းတို့ဆူတောင်းမနေနဲ့ရိပ်ရိပ်လားဒါဖြင့်ဘုန်းကြီးတို့ဓမ္မတွေဒီကကံနဲ့ဒီအရှင်ကိုတင်ကြလို့ရေးထိုက်တာမှန်ပါဩတို့ဒီဘာသာလို့ວ່າပါတော့ဆိုတော့စိတ်သာဒီကောတရင်ကျက်လာလို့ရှိရင်ခမည်းတော်ကမတက်ဘူးသူကဟိုကဲနှစ်ဖြစ်လာတယ်မှန်ပါဘုရားဒီဟာဖြစ်စ်ကမုံစရာကျက်လာဒီကလာဒီမုံညာပေါ်လာတယ်မှန်ပါဒုက္ခဒိဋ္ဌာဖြစ်ပြီးမုံညာပေါ်ပြီဦးလားမှန်ပါအဲဒီမုံညာရပ်တာလာလို့ရှိရင်ခမည်းတော်ကငါဖြစ်တယ်ဦးမလို့မလုံးနဲ့သူကညာကတက်လာပြီးကနိဗ္ဗာန်မြင်တဲ့မဲ့ပေါ်လာပြီမှန်ပါခမည်းတော်ဘာမှမလုပ်နဲ့ဒီတိုင်းလာလို့ဖြစ်ဖြစ်မြင်အောင်လာလို့လုံးဝမတက်ရင်ကျက်လာဖြစ်ဖြစ်ပေါင်းလာတာတော့သဘောကျတယ်ဒါကဖြစ်ပြမုံညမတ်တဲ့ပေရှုနေတိုက်ပြရှုရှုလိုက်တဲ့အခါကျတော့ရှင်ရှုရင်မတ်တဲ့ဒကာရမတို့တော့ဟောဒီမဉ္ဇဏ်ပေါ်လာပြီးနိဗ္ဗာန်တွေ့တာခင်ဗျားတို့ကဘာမှခရုမတိုက်ပါနဲ့တင့်ညာရဲ့အောင်လို့ရင်ဘာဖြစ်မလဲနိဗ္ဗာန်ရဲ့သွားရင်ဒါကရဲ့အောင်ဆိုတာကတော့ဒကာရမတို့ပွားများလို့ပြီးတယ်သဘောကျဒါဖြင့်ဒကာရမတို့အော်လုံးဆိုင်တာကပါလားဆိုတာသဘောကျပါပါဘာကတော့လဲလုံးဆိုင်ပါအဲခင်ဗျားတို့ကရှင်မမတ်နဲ့ကတာပြင်နေလို့ခဲ့နေတာသဘောကျပါအလုံးဆိုင်ကတာကိုရှင်မမတ်ကတာအင်္ဂလိပ်နဲ့ကတာသုံးချနေတဲ့တဲ့ခင်ဗျားတို့ကဒေါ်တော့ကိုခဲရင်ဖြစ်ပြီးဒီကတာနေတာတဲ့ရှင်စစ်ဓာတ်နဲ့ပြီးချက်တာရံမုံသားရနဲ့တာဒီကတာညူလာကဲရရင်ပြန်ထောက်တယ်ဒီကကလေးရကြရအောင်ဒီဘက်ကကောင်းပြီဒါရင်ဘာဖြစ်မလို့ဆိုတော့ခရကဒါထောက်လိုက်ကြဒုက္ခသစ္စာဒီဒုက္ခသစ္စာပြည်လာမယ်တဲ့ဖြစ်ပြရဒုက္ခသစ္စာလို့အရင်တော့ကတော့ဖြစ်ပြခဲ့တယ်ဘာညာရင်ကတော့ဟောဖြစ်ပြရဒုက္ခသစ္စာပါလားလို့သူ့အကူဒီဘက်ဘာလာဖြစ်ဟောကြီးကွယ်တဲ့ညာပေါ်လာဒီဘက်ကညာကြီးပါဒီဘက်ကညာ30မှန်ပါတပည့်ဒီဘက်ကအရှုခံ30မှန်ပါဒီဘက်ကဒီဘက်ကရှုခံ30တဲ့ဒါဘုရားသူမစွန့်တဲ့သဘောလေးဆိုတာမပေါ်သေးဘူးလားဟုတ်ပါဘူးကဲထောက်ပြမေဃာဓမ္မရဝိတုဒ္ဓိယဝိတုဒ္ဓိဆိုတာစင်ကြယ်တာစင်ကြယ်တာဆိုတော့ဘာပါလဲနိဗ္ဗာန်နိဗ္ဗာန်ဆိုတာကိလေသာမြေမဲနေကြီးတွေပါတယ်မှန်ပါဒီဘက်ကဘာပါလဲအော်စင်ကြယ်တဲ့မဲ့စင်ကြယ်တာကိုမဲ့မဉဏ်ကမြင်ပြီကွာသဘောကျလားတော့ပြီဒါဖြင့်တိကိုအားထုတ်လို့ရက်တိုင်းပါဖြစ်မယ်နှစ်ဖြစ်ပါနှစ်ရက်ပိုင်းသုံးဖြစ်ပါသုံးဖြစ်မယ်ဆိုတော့ရွတ်တော့လောက်ကဘုရားခင်ကိုရမေကြီးကဘယ်လိုလုပ်ဆိုလို့ချင်းဖြင့်ဣဒ္ဓကမေဝအနုကမ္ပသပတ္ထုကိစ္စယေရီရဓမ္မလေးလားတရားဟုတ်ကိုကိစ္စတတ်ကိစ္စဣတောပရပနာဟောဒီဒီချောင်းနဲ့၌ပฏิပတ်ဒီယာရှင်းမှုကိစ္စကသာဝကနာကုတရားနာတဲ့ဃာဓမ္မလေးကိစ္စံကိစ္စပဲကျင့်မှုရတဲ့သိကျင့်မှုလေခင်ဗျားတို့ကိစ္စနေ့ကျင့်မှုဘုရားဘုရားဘုရားခင်ဗျားတို့ကိစ္စကြီးပဲတဲ့ယနေ့သုံးကိစ္စဟောပါတယ်ဒါဖြင့်ဒီပြေမယံကြီးဖြစ်ပြမောကြည့်ရပါဘူးအဲဖြစ်ပြဆုံးဖြစ်တဲ့နိဗ္ဗာန်မြောင်ဘာလို့မှတ်တာဘာဝိတ္တပိကမှန်ပါဘွာဒီမက်ကဘွာရပါပဲဒီမက်ကတော့ဘွာရပါပဲဆိုတော့တို့ဆိုဒီမက်ကအချိန်ပေါ်ရင်ပြီးတာပဲဘွာရပါလေတစ်ပါဘွာရမယ်နှစ်ပါဘွာရမယ်သုံးကြတယ်အချိန်ပေါ်ရတဲ့နိဗ္ဗာန်မြင်တော့တာသုံးကြတော့မဘွာရဘူးဒါပြန်မက်ကပိကဘာဝိတ္တပိကနဲ့ဘုရားကဟောတာကဘယ်မဲ့ဟောပါလိမ့်မလို့ပြောမှာ။အော်တင်းတဲ့နဲ့ဟောတာ။သုံးသုံးမဲ့ဖြစ်ကြတော့ဘွားကတကိန်းပေါ်။မှန်ပါလား။ရှင်းမလား။မှန်ပါလား။ဒါပြန်မဲ့ကဘိညာတကိန်းမတာသဘိညာတကိန်းမတာဆိုတဲ့အချိန်သာပေါ်တယ်ဆိုတဲ့သင်္ကေတမှန်ရပါရင်သဘောကျပါဘူး။မှန်ပါလား။ဘွားရတာကတင့်မှာဘွားရတာ။မှန်ပါလား။နဲ့မှာဘွားရတာ။ဒါပြန်ဒကာဓမ္မကတင့်ဘွားရတာလေတဲ့မကြဘူး။ဥပမာပါဘုရားရှင်ပြပါခင်ဗျားတို့အိမ်ရှိမှာမသာဟောင်းဌာနမြင်ရပေတိုင်းမြင်ရတယ်ဆိုတာ
ပါပါပြီးတယ်ငင်းပြီးကတော်နေမသားကြတာဗျာမိကိုရင်ရှိမှာကိုလမ်းလိုက်ကြီးကွာတဲ့ပြမသားကြတာဗျာမိဆိုတော့အိဋ္ဌရကြီးငင်းနေတယ်ဆိုပါတော့ဆယ်တော့ရှိတဲ့အခါကျတော့ဒီကရကိုအိမ်ကရဒီလမ်းပဲမျက်နာမူကြကိုရလမ်းပဲတဲ့ခိုင်းတော့မမြင်ခြင်းပဲမနေရမြင်ရမှာမှန်ပါမြင်ရမှတန်တယ်ဒီမသားကြီးကမုန်းတယ်ဒါကဘယ်နဲ့ကြောင့်မုန်းပါလဲငုံဒီမသားကမုန်းတဲ့ဘောဖြစ်လာပါလိမ့်လုံမေးတော့ဘယ်နဲ့ဖြစ်လဲမြင်ပါများလို့သဘောရဘယ်လိုရောက်ပါလဲအဲဖြစ်တဲ့မြင်ပါများရင်မုန်းနေတာလာတာပဲမှန်ပါဖြစ်တဲ့မြင်ပါများရင်မုန်းနေတာမလာပါနဲ့မရပါဘူးမရပါဘူးတောင်းရေးကြတဲ့ဟောနိဗ္ဗာန်ပတ္တိကလို့ဆိုလို့ရှိရင်ဖြင့်ကိုယ်ဆုတောင်းယူရတာကတစ်ကိုမြင်ပါများလို့နှစ်ဖြစ်တာတစ်ကိုမြင်ပါများဖြစ်တာသိကြလိုက်တာဒကာရမတစ်မြင်ပါများတော့နှစ်ဖြစ်ပါပါရှင်းရရှင်းပါဘယ်လိုပါလဲဖြစ်ပါများဖြစ်တာဒီမြင်ပါများလို့နှစ်ဖြစ်တာဆိုတာသိကြရပါဘုရားဒါမုန်းနာကဒီမုန်းရနေမယ်အင်္ဂါရလမ်းပဲလဲဆောက်တယ်ဒိဋ္ဌိနဲ့နဲ့နာမှုဇာကမရှိတော့မုန်းရနေပဲမြင်နေရတယ်မြင်တော့ဒီမြင်တဲ့ဉာဏ်ဒီဒကာရောရသနာဝန်းထဲမှာကြောင်းသွားတယ်မတာမရှိတာကြိုက်ပါတော့တယ်ဒီဉာဏ်လာတော့လားလာပါဘူးအဲ့ဒါဒီမှာစင်ကြဲတာလာတော့ဘုမသာမရှိတော့ဒါပြအမတံမသေးရမှန်ဒီနိဗ္ဗာန်ဖြစ်တော့ဆိုမသေးလိုက်တာသူမှန်ပါမတွေ့သေးဘူးလားတွေ့ပါနိဗ္ဗာန်ဆိုတာအမတလို့မဆိုကြဘူးလားဟုတ်ပါဘူးအဲ့ဒါနဲ့အစဉ်ကျယ်လေးလက်စဉ်ကျယ်လားစဉ်ကျယ်ပါဒါပြန်အတုပါလားသုပါလားသုပါပါအဲသုပါဖြစ်သွားတော့ဒီကိုကမြင်ရတာမုန်းနေတဲ့အတွက်ဒီကိုမကြည့်ကျင်တော့ပါဘူးဒါကြီးကိုတွေ့ကိုမတွေ့ကျင်တော့ပါဘူးဆိုတဲ့ဉာဏ်အတက်ဟုတ်ပါဘူးမဉာဏ်အတက်မတက်ဘူးတက်တာဒီနေ့ဒီပင်တကယ်ဒီဥစ္စာဘွားနဲ့ပေါ်တာဝိသုဒ္ဓိယာမဲ့ကောတာဖြစ်တယ်ဒကာဓမ္မတွေရေးပြီဝိသုဒ္ဓိယာဆိုတာဘာပါလဲနိဗ္ဗာန်သင်္ကြရနိဗ္ဗာန်ဝိသုဒ္ဓိယာဆိုတာသင်္ကြရနိဗ္ဗာန်သင်္ကြရနိဗ္ဗာန်နဲ့မဲ့ကောနဲ့ဘွားတွေ့တာချိန်ပေါ်ဒီညာပေါ်ရင်တော့ဒီနိဗ္ဗာန်ပေါ်ရင်ဒီညာပေါ်တာဒီညာပေါ်ရင်နိဗ္ဗာန်ပေါ်တာသူတို့ကကြည့်ရင်လေ Right.